Minglawa sih, di ni sih terukan tu aja meno. Kalau mana sahaja, no, mana sahaja. ตัวภาษีเลยสั่งมีอุ้งเสียทำไมอุ้งเสียคือขนาดเราไอ้พลาสติกไอ้เนี่ยลงชิวว่าเลยเว็บบิวว่าเลยใช่ไปเราชิวเปลี่ยนผู้เชี่ยวเนาะขนาดเราจะอุ้งจ่อเลยอ่ะอุ้งโซ่อ่ะเนาะจะอุ้งไม่จ่อจะอุ้งไม่จ่อที่เราว่าไปเลยแต่ยังไงเนาะที่มาคอยเอาแกงเขียว ทั้งคือวันจ้าแล้วยังอยู่วันเดียวจะได้เราสามารถด้วยหรอทั้งคือวันทราบไหมเนาะไม่รู้ว่าเนาะนั่นแสดงว่าองค์ชายไม่ไหวยาบุ มันนั่นสักอะไรสักปีวีทำไมหน้าป่วยเอกอฟีจะค่อยเย่จูจะค่อยเย่จะมาเต่าปีรอไปว่าว่าเนี่ยช่วยดูดีกว่าสักปีรอกำลังเงยบาร์เลยแล้วเดี๋ยวเช้ามารอแล้วอาจจะอาเก้าเนี่ยจะไปเดี๋ยวเช้ามาก็วิ่งเต่าเนี่ยด้วยเงยบาร์เลย ตอนนี้พี่ไปดีสักทาร์มอลูแล้วนี่ก็รอในมีข้อนี้มีอะไรสิบาร์เลยฟิวเลยลงเมล่าบาร์เลยทำไมแล้วเดี๋ยวเช้าก็ยังหูได้สิ่งนี้บาร์เลยใช่ก็เลยมีติดมีสิบาร์กูก็ยังไปดีบาร์ตอนเมื่อสุดยอดลูนี่เนี่ยมีอะไรสิเลยลูอุ้งสุนัขสุนัขไม่ชอบบาร์เลยนี่เป็นการรอในเอาเลยยามาร์เลยเดี๋ยวเลยยามาร์นี่ทาร์บาร์นี่เป็นการรอคาริการรอมีเนี่ยเสมาเปียตัวหลานนี่เราตัวยามาร์เลยใช่บ่าวจริงการรอเลย ตอนนี้เดี๋ยวชีเร่บีร์จะมาดูดีมาเลียกันจนได้เลยอ่ะไม่ไปวันจันทร์มาชิวอะไรชิงสังก์ตัวยามาเนาะเดี๋ยววันนี้เราตัวได้จะมาดูจีบีเอสพอเรนได้ตัวละวะเนาะจีบีเอสก็ดีตัวคนเรนได้จะมาตัวละพี่ป่าเลยแล้วพวกเซมันนี่ไม่รู้อะไรเนาะเซมันนี่จะมาเมาบีจะมาดี เชื่อใจกันได้ไหมกูยาวดอกมาพี่ป่าเลยใช่นี่ก็ล่ะเนี่ยเนี่ยเนี่ยมาหมออุลีนี่มาเนี่ยใส่ในยาเลยเนี่ยเงี้ยมีอะไรกูจะมาตัวร่างก็รอเช่นสังกูตัวร่างพี่ป่าเลยจ้าโอ้ชาวตุยนี่มาเลยใช่จ้าโอ้ชาวตุยนี่เนี่ยพี่ตัวร่างเนาะจะมาจีบพี่โอ้ใช่ถ้าสมัยนี้ตัวดีฮันเนี่ยก็เลี้ยงสิเลยพี่โอ้มามีสามีอะไรเนาะดีมาบ่เนาะจะมา กูเรนเทรลเลอร์ลูกพี่อยากเลยที่มีเป็นใจอยู่สามีเราไม่เอากูรู้เรื่องเสียงเลยเช่าแค่นี้ครับว่าเว้ยจะมาใส่ยาอะไรบ่เนาะแล้วเลมินิสต์ตัวเอฟยูไปจะมาเช่าไหมบ่ดีบ้างกันเลยไอ้แม่ก็คาสิโนรีเจมี่อะไรบ่เนาะ ที่ไทยไปเชลาวไปเชมบ่เนาะคาสิโนที่อะไรคาสิโนเร่เว้ยบ่เนาะคาสิโนก็สาเร่ดูเรดีมาลาลาบิโรคาสิโนก็สาจ้ะที่มาเนช่าบ่เนาะเดี๋ยวที่ป้าวิ่งจะเดาเช่าคาสิโนมีอะไรเนาะแล้วก็สาเร่ดูมีอะไรเช่นเกจะมาเช่าบ่าวีเนาะพี่น้ามารอเย่ยงสิมาเร่ ชีดรีกันมาชีดรีกันมาดีมาไทยแลนด์มาเลเฟิลิปปินส์เมียนมาทุกทางที่ลูกเล่นเราได้บ่เนาะ ที่นี่ก็อันที่ก็เสร็จจากลาวไทยแลนด์เมียนมาไปมาเนาะที่นี่เราเลยส่วนเนาะเอซีโปรโกด้วยไหมบีดีมาไทยเอโดตงจูชิวาเร่
ကားထိုးရတော့လေးခက်ပါတယ်နော်အာရိုးဒီရက်တွေမို့လို့လားမသိပါဘူးကားထိုးရတော်တော်လေးကိုခက်ခက်တယ်ရင်ထိုးရပါတယ်ရှင်ซื้อนูรออจีเว้ยเนาะอืมที่ออกก็นี่ဝင်มั้ยจ๊ะมากันกาวน่ะก็ซ้ําละเช่นหลูใต้ไม่ยาวขึ้นนี่แหละจ๊ะมาด้วยกันกาวจริงตะมิ้วบาเว้ยเนาะโอ้ยอยู่ว่าตะอาเนี่ยนี่งาบีซีโลยะบาเลยแต่ไม่รู้จม้าจောက်เด้ไม่ต้องเย็บบาจม้าจောက်บาดินี่กะตาโหเยซีตันตะโลเว้ยยินอ่ะล่ะเลยเยซีตะอาตันดาโอไซบ่เนาะดาโอบาบ่ตาชิเล่นเนซะที่ตามไปกูรอเซพยาบอตําปู่เลยไม่คันษาน่ะปู่บาเน Don't take off your shoe เนี่ยไม่ต้องถอดรองเท้าโอเคดีได้ๆหลบเยอะได้ကလေးမမဲခေါင်မြကြီးရစီးစင်းနေတယ်ပပတ်လည်းမတော့လာအိုမြမအထိုင်းရှိတယ်တောင်တန်းနေလည်းမြင်ရတယ် view point အရန်လာတယ်နော်ရေစီတအားတန်ပါတယ်ရှင်ရေစီတအားကိုတန်ပါတယ်ရေအရောင်နဲ့တင် limit လောက်ထားတာပါရှင်ကျမဒီနေရာကိုမရောက်ဖွင့်ကျမဒီနေရာမှာရေအရောင်မတူဘူးဆိုတော့သိရှိမှာမဟုတ်ပါဘူးကဲကျွန် Golden Triangle ရွှေတရိကံရဲ့အဓိကပွိုင်းအဒီနီယာဖြစ်ပါတယ်နော်။ကဲကျွန်မရက်ပြီးဒီနီယာမှာဒါရွှေတရိကံရဲ့အဓိကပွိုင်းဖြစ်ပါတယ်။လာအိုပါမြန်မာပါထိုင်းပါနော်။ဖတ်ပြောပါရနော်။လာအိုမြန်မာထိုင်းပါနော်။ဒီမှာမြင်နေရတဲ့အစားအဝေးအကုန်လုံးကကာစီနိုတွေပါနော်။ကာစီနိုတွေပါဒီမှာကာစီနိုတွေအများများပါတယ်။ရေစီးရလက်တန်းနဲ့ရေအရောင်ကြည့်ပါရေအရောင်ကွဲသွားတော့ကြည့်တွေ့လား။ရေကလေအရောင်၂ရောင်ရှိတယ်ကြမ်းဒီနားမှာဘလို့မဟုတ်နော်အမှန်တကယ်ရေပြင်တစ်ခုတည်းဒါပေမဲ့ရေအရောင်၂ရောင်ဘလို့မပေါင်းဆက်လို့မရဘူးတွေ့လားဟိုမှာအရောင်တစ်မျိုးဒီမှာအရောင်တစ်မျိုးတွေ့လားအရောင်ကတော့ကွဲသွားတာတွေ့လားဖိုင်းအရောင်နဲ့ဟိုဘက်အရောင်နဲ့ဒီဘက်အရောင်နဲ့အရောင်ကွဲနေပြီသူတို့ကသူတို့ရေမာကို limit ဖြစ်နေတာဒါတော့ရှေတရိကံမှာနောက်ဆုံးတော့လဲပြင်မမောင်ရောက်လာပါပြီနော်ชาติอุรุอ่ะยังไม่ปูดิเป็นชั้นอ่ะเอ๊ะเนี่ยเนื้อแดงก็ถ่วยတော့ปูတော့ป่ะเนาะเนื้อแดงก็ไม่ถ่วยတော့ไม่ปูပါอูชิพี่เอามาสอแอมก่อนป่ะเนาะโอเคไม่ทันดูดาป่ะเนาะบ่ลบๆจับเลยจับดูว่าอ่า
အားလုံးသောသူများအောင်မြင်ခြင်းကိုတည်ဆောင်လာနိုင်ပါစေရှင်ရှုံးနေခြင်းတွေလွှတ်ချရခဲ့နိုင်ပါစေအောင်မြင်ခြင်းတွေအားလုံးတည်ဆောင်လာနိုင်ပါစေတရားမှုအောင်မြင်ပါစေကျွန်မလူစုတောင်းမယ်စိတ်မကောင်းမြဲဆောင်းနာကကျွန်မလူလိုက်တဲ့ငွေကဟိုကနေပြီးတော့အန်ကုန်းနဲ့ကိုဆင်းဝါတာဖြစ်ပါတယ်ကျွန်မအရှိဘက်ကိုပြန်သွားခဲ့ပါတယ်ထိုင်းနိုင်ငံမှာတော့လေအကျွေးစီတုံးပါတယ်မိမိကခီးထွက်မယ်ဆိုရင်တော့အကျွေးစီလေးတွေတည်သွားတာကငွေလူလို့ရပါတယ်ကျွန်မရေမဆိုအကျွေးစီကြီးကျွန်မအများကြီးတင်ထားပါတယ်ခီးထွက်တဲ့ခါမှာဒီလိုအကျွေးစီးတွေအများကြီးထုတ်ပြီးတော့ကျွန်မလှူတဲ့လေးရှိပါတယ်ရှင်အကျွေးစီးကလည်းငွေပါပဲเนาะကျွန်မတို့ဒီမှာတော့အကျွေးစီးလည်းပြန်သုံးလို့ရပါတယ်ဒီကစင်းရင်လေဖြူကအရမ်းလာတာပဲမြင်ရတဲ့ view ကရမ်းလာတယ် view လာပါတယ်အဲလှိမ့်နဲ့ကူလို့ရတယ်ဟိုဘက်ဆန်းအောင်လေးကပြီးတော့လှိမ့်ငါးပြီးစီးလို့ရတယ်ပေါ့နော်ဒါပေမဲ့ဟိုဘက်ဆန်းကူတဲ့အခါမှာတော့ဟိုရဲရုံပဲရဲလို့ရမယ်ထင်တယ်ကျွန်မထင်တယ်လို့ဗီဇာပါညာမပါတော့လေနည်းနည်းတော့ခက်ခဲတော့ရှိနိုင်တယ်လို့ထင်ပါတယ်နော်အာအများစုကတော့လှိမ့်စီးပြီးတော့ဒီတဲကိုသွားကြတာပေါ့အခုလိုမျိုးကျွန်မမသွားရင်ဘူးပါလေလေလေးရသေးသေးလေးရဒီမှာဒါကြီးကအကျယ်ကြီးမြည်ကြီးကမလိမ်ကျွန်မမသွားရဲဘူးနော်ကဲ question လေးပြောပြပါဒီမြစ်ကဘာမြစ်လဲဒီမြစ်ကြီးကဘာမြစ်လဲလောင်အိုထိုင်မြမထိနေတဲ့မြစ်ပါဒါဒီဘိုးတုထတစ်ခုပါပဲနော်တချို့ကလည်းတည်ကျင်တည်လိမ့်မယ်တချို့ကလည်းမေ့နေတာလည်းဖြစ်ကောင်းဖြစ်လိမ့်မယ်တချို့ကလည်းမတည်တဲ့သူလည်းရှေကောင်းရှိနိုင်နေမယ်အဲ့တော့ကျွန်မဖြေပေးပါမယ်ဒီမြစ်ကလာအိုရဲ့မြမရဲ့ထိုင်းရဲ့ရှေတရိကန်ဖြစ်နေတဲ့ဒီမြစ်ကဗာမြစ်လေမဲခေါင်မြစ်ပါရှင်မဲခေါင်မြစ်ပါနော်ဘူကမာလည်းရှာနိုင်ပါတယ်အားလုံးမဲခေါင်မြစ်ကအလှကတော့တော်တော်လေးကိုထူးထူးဆန်းဆန်းလေးပါပဲလာအိုမြမဘက်ကတော့ကျမတို့အရောင်ကတစ်မျိုးဖြစ်ပြီးတော့ထိုင်းဘက်ကတော့ရေရောင်ကတစ်မျိုးဖြစ်နေပါတယ်ဝဲကရက်ကလည်းတော်တော်လေးကြီးနေတယ်ရေစီးတန်တယ်လို့ပဲကျွန်မမြင်ပါတယ်အဲ့နောက်မှာကျွန်မအရှိဘက်ကိုပြန်ပြီးသွားခဲ့တယ်အရှိဘက်မှာကျတော့ souvenirs အိမ်ပြန်လက်ဆောင်လေးရောင်းတဲ့စိုင်တန်းတွေရှိပါတယ်အဲ့ဒါကိုဆက်ပြီးတော့သွားကြည့်ကြရအောင်အဲ့ဒါမသွားခင်ကျွန်မဘေးနားမှာမုန်းဆိုင်လေးတစ်ခုရှိလို့မုန်းဆိုင်ဘက်ကိုလှမ်းပြီးတော့ရှောက်ခဲ့ပါတယ်ရှင်ဆိုလို့ဒါနေ့လာကြည့်တာဒါကတော့ time spirit ပါနော်အများစုကတော့ဒီထိုင်းလူမျိုးတွေများစုကပေါ့နော်ဒါ Indian Spirit ပြောရမယ်လို့ကျွန်မယူဆတဲ့ဒီစင်နှမောင်းနဲ့ပေါ့နော်နတ်ကုန်းကိုတအားပုတ်ခွဲကြပါတယ်အာဆူတောင်းရတယ်ဆူတောင်းနိုင်လဲပြည့်တယ်လို့ဆိုကြပါတယ်အဲ့တော့ရွှေဒရီဂန်ရဲ့ main point တွေကျွန်တော်ဒုတိယအချိန်ဒီနေရာတစ်ချက်လောက်ထပ်ပြီးရှိုးလိုက်ပါတယ်ရှင်ဒီမှာရေးထားပါတယ်နော်ဒီမှာလာကြည့်ပါအခုကျမရက်နေတာကထိုင်းဘက်ပါမြန်မာပါနော်လာအိုပါ Golden Triangle ဒီနားမှာပါနော်ရေးအရာကိုပြောင်းနေပါတယ်အဒီကနေပြီးလင်းငှားစီးလို့ရတယ်လေစိတ်ကအောက်မှာရှိတယ်လေစိတ်ကအောက်မှာရှိပါတယ်ဘယ်လောက်လဲတော့ကျမလည်းမသိဘူးနော်ကဲ Golden Triangle ကြီးပါอันนี้
ပြန်မယ်နည်းနည်းဒါတော့ပေါ့โอ้ยัมมี่คอนพม่าพม่าอตองเนี่ยตัวเนี่ยตัวจะอ่ะดิไม่ใช่นะถ้าสั่งไม่ใช่ဒီစားစာကတော့ရှမ်းနေစားတဲ့အစားအစာတစ်မျိုးပါပဲ။ကောင်းညင်းရယ်ပြီးတော့နှမ်းရယ်ပြီးတော့တကြားအညိုရောင်လေးရယ်ပေါ့ဒါကြီးပါဝင်ပါတယ်။ဒီအရှိမမြင်ရတာကတော့ဈေးဆိုင်နှမ်းနေပါပဲ။အရှိကြီးပါပဲနော်။ဒီမုတ်ဝယ်ပြီးသားရင်ကျမနဲ့အတူဈေးဆိုင်နှမ်းရှောက်မယ်ပြီးမှကျမမုတ်ဆမ်းမှဖြစ်ပါတယ်။ขอบคุณค่ะดีวิวพอยต์เนี่ยบีหน้ามาส่วนเนาะเลยเล็ดส่องปิสิปอไอ้เปลี่ยนเล็ดส่องปิสิเลยยาวในส่ายนั้นอาชีพเว้ยสิอาชีพมาอายีเลยสิบาได้ฉีเรดิพี่รอดีจมารบ้ามีดิไอ้นี่ดิไอ้ดิอายีบาเว้ยสิซูวีเนียสปอเนาะเนี่ยไรมาซูวีเนียสဆိုင်တွေကတော့နေရာတိုင်းမှာရှိပါတယ်ရှင်ပြီးတော့လေကြောင်စိမ့်လက်ကောက်လေးတွေငွေတယ်နဲ့လုံထားတဲ့ hand chain food chain ဒါလေးတွေကအကုန်လုံးရှိပါတယ် chain ကလေးတွေလည်းရှိတယ်ချစ်စရာလေးတွေအများကြီးပါပဲရှင်ဘန်ကောက်မှာဆိုရင်တော့လေခြေရဝယ်တဲ့ခါမှာကျမတို့299 300လောက်ပေးရတယ်ဒီနေရာမှာတော့ကျမကခြေရပေါင်းမိတစ်ထဲဆိုရင်ကျမ150လောက်နဲ့ရခဲ့ပါတယ်ရှင်အဲကလေးတွေဆိုရင်ပုံစံမျိုးမျိုးပဲကိုရိုင်းထိုင်ထိုးနေကြတာပါရှင်ဒါမှမဟုတ်နည်းနည်းတော့ချိန်ပေးပြီးရှောက်ရပါတယ်ရှင်ဒီနေရာကနေရိပ်မှသာနေလို့ကောင်းတာရှင်နေပူတဲ့ထွက်တော့တအားပူပါတယ်နေရိပ်ဖက်ဆိုရင်တော့အေးပါတယ်ရှင်လေလေးနဲ့ဆိုအဆင်ပြေပါတယ်ပြီးတော့ခေါင်းလောင်းလေးတွေအစာနဲ့ပတ်သက်တဲ့အရာလေးတွေပေါ့နော်အစာဒီ ready made ထုတ်လေးတွေအများကြီးပဲရှင်အထဲမှာလေကျမကတော့ဒီနေရာနေပြီးတော့ time ကပတ်ကလေးတွေအယောင်နှစ်ယောင်ဝယ်ခဲ့တယ်ငွေနဲ့လှုပ်ထားတာရေရွှေနဲ့လှုပ်ထားတာရေပြီးတော့ဘောင်းမီခြေသားဘောင်းမီလေးတွေဝယ်ခဲ့တယ်ဈေးကတအားတန်နေဆင်းတချို့ဘောင်းမီတွေဆို80အလောက်ပဲရှိတယ်ဘောင်းမီအင်ကြီးတွေပေါ့နော်80လောက်ပဲခြေသားဆိုတော့လေအေးတာပေါ့နော်လာမဲ့ရာတီဦးကပူတာ哦ထိုင်းလန်လာ哦သုံးနေရပိုင်းတက်တယ်ပဲဒါနောက်တနေရလက်ပုံရဲလို့ရတယ်နေရအောင်နော်ဒီမှာထိုင်းဘတ်မမြန်မာဒီမှာလာ哦ရှစ်တရိကန်โอเคပါဒါစီလေးဆက်တော့မယ်ပါเยมี่ตาสิเล่นเนเซ่ต้อมเเม่ดิมาจ๊ะเนี่ยดิโลอสุติบ่าเลยเวลุยะนี่ล่ะอติไอ้นั่นเล่นี่ป่ะเนาะหมูเลยปูไล่ตาเยมเเม่ลักโกปูราปูราก็ลักโกก้องๆลางเนี่ยล่ะကိုကမရဘူးသေးရင်တော့သွားတင်တဲ့နေရာတစ်ခုပါပဲရှင်ဒီနေရာကကျမတို့ဖတ်စာအုပ်ထဲမှာလည်းတင်ရတယ်ရွှေတရီကနည်းမြေဖြစ်ပါတယ်ဝယ်လာတဲ့ဟာလေတားရင်ဝင်လိုက်တော့စီရယ်နဲ့ညက်ပြီးမွားသွားတယ်ဒါじゃပါဘူးဟုတ်လားကြာဒီနေ့ကထိုင်စီးရယ်နှင်းရစတဲ့မောင်မင်းတက်လာဒုနာတော့ဒီကသူများမောင်းတာထိုင်စီးရဟုတ်ကဲမန်မစားရတဲ့မလိုက်မှာကျမ life style မှာဒီ special shopping မနော်ဟုတ်ကဲ့ကျမ shopping ထဲမှာအိတ်ဝယ်မယ်မဝယ်အဲ့လိုမျိုးကျမရှိမှာကျမ life style မှာမရှိဘူးကျမ life style ဒီကျမသွားတယ်တွေ့ရင်တိုင်ဝယ်တယ်ဒါပဲโอมิมันอยู่บ้างโอมิปกติจะตัดออกมาไปก็ได้มาทุกข์บาไปเอ๊ะจำมาเลยตอนนี้ไม่ป้องชื่อจำมาได้มั้ยไม่ป้องแน่แท้
ဒီဝတ်တူနေပေါ့တင်ရအောင်ဟုတ်တော့ဘောပပလေးတွေกินတာအများစုတွေ့ရတယ်ပေါ့နော်ခေါဘုတ်กินတဲ့အထဲမှာသူကတရားလေးနဲ့လှိမ့်ပြရပေါ့နော်ဟာမယ်ပါချစ်ဟုတ်ပါတယ်ကျမတို့လောက်ရရရမ်းလွယ်တော့ကျမတို့ပြတော့တို့ကြပါဦးဒီနေ့ဖို့ကျမစားတာမနေ့မိုးလင်းတော့ထမင်းနှစ်ပွဲစားတယ်နောက်ပြီးတော့ဒီဟာစားတယ်ခုနကပါပလာစားတယ်စားတော့မီးလို့တောက်นี่อีจันปูเนี่ยเฉิงอยู่อ่ะเนาะดีเฉิงอ่ะเลยสเปเชียลนี่ปูเลยปูท้ายนี่อ่ะเลยเล็บก็เลยลาวน่ะเลยยัดสัตว์อ่ะเล็บอ่ะเลยสับไปเนี่ยอ่ะ2 3เนี่ยส่วนนี้กูจะมาไซท์ทวยไซท์ได้มาเนี่ยเราก็ลาวพี่ก็เนี่ยต้องยืนมากว่าว่ากูก็อะไรก็ไม่ผิดป่ะเนาะสัตว์ตามไปทาซิเล่แล้วซิซิเกตดิบาฮัลโหลทาซิเล่ตอนนี้เนี่ยแล้วมาရှင်တရိကံကနေပြီးတော့တားကြည့်လိုက်သွားနေတဲ့လမ်းမှာတော့တောင်နေချမ်းလာပါတယ်ရှုကင်းနေတအားလာပါတယ်ရှင်သွားကျင်တဲ့လူတွေတော့နိုင်ရန်အတွက်ပါချမ်းလာရယ်เนาะရှင်တရိကံကနေပြီးတော့တားကြည့်လိုက်အာနေဆက်ကိုသွားတဲ့လမ်းမှာကျမနောက်7 minutes ဆိုရင်ရောက်တော့ပါမယ်ဟာတော့ရန်လာပဲ view တွေရန်လာပဲတားချိလက်ခီးစဉ်ကိုနောက်တစ်ပတ်မှာထပ်ပြီးတင်ဆက်ပေးပါမယ် Thank you ပါ